တို့ကအနုပညာစွမ်းရည်ပြတယ်ဆိုတော့လေပုံမှန်ကလေးတွေလိုပါပဲပုံမှန်ကလေးတွေအရင်ထူးခြားပြီးတော့အဲဟိုအဲ့လိုမျိုးကြီးဝါဒနာပါတာမျိုးမဟုတ်ပါဘူးကလေးတဘာဝမှာဒါတို့တွေကဟိုဒေဗစ်ကလေးတွေလည်းဒီလိုမျိုးတော့လုံးလေးလှူထားရှိပါတယ်အဲ့လောက်ပါပဲအားရတယ်သမီးကိုအားရတယ်သမီးကသူကလေရရတင်းနေရှိတယ်ပြီးတော့သူကငြိမ့်တယ် stable ဖြစ်တယ်သူကလေတခုခုဆိုလဲတော့သူအေးအေးဆေးဆေးပဲအဲ့လိုပေါ့သူ့မှာအဲ့လိုပေါ့အဲ့လိုစူးစမ်းကျင်တဲ့စိတ်ကလေးတွေမဖြစ်ဖြစ်အောင်လုပ်တဲ့စိတ်လေးတွေနည်းနည်းအဲ့လိုအဲ့လိုမျိုးလေးတွေရှိတော့သူ့ကိုကျွန်တော်အားရတယ်ဟုတ်မဟုတ်ပါဘူးဒီလိုပါပဲဟိုစံထားရတယ်ဆိုတာကလေဟိုဘယ်လိုပြောမလဲထက်စရာလူမရှိလို့ဥတီကိုထက်လိုက်တာပဲဖြစ်မှာပါဟာဟိုဒီလိုကြီးလည်းမဟုတ်ပါဘူးဥတီတို့ကတော့ဘယ်လိုပြောမလဲဆိုတော့လေအရေးကြီးတာတော့ကိုတာဝင်ပေါ့နော်ကိုတာဝင်ကိုကိုကြည်ကျင်တဲ့စိတ်ကလေးရှိရမယ်လေအဲ့ဒါဆိုလို့ရှိရင်အိမ်တော်တစ်ခုကသူ့နဲ့သူအဆင်ပြေမှာပဲပေါ့နော်ဥတီကလည်းကိုတာဝင်ကိုကြည်ရမယ်တီဝဲကလည်းသူ့တာဝန်ရသူချေရမယ်အော်သာသမီတွေကလည်းသူ့တာဝန်ရသူချေရမယ်ပေါ့နော်ရှိတယ်ရှိတယ်ရှိတယ်ဟိုပေါ့သတိထားရတယ်တခါခါကျလို့ရှိရင်လေဥတ္တရာကျတော့ဘယ်လိုပြောမလဲဆိုတော့ကိုကိုကိုမင်းသားလို့မထင်နဲ့မင်းသားလို့မတတ်မှတ်တဲ့လူတွေမှာပါတယ်လေဥတ္တရာကျတော့ကိုကိုကိုရိုးရိုးလူတယောက်လို့ပဲထင်တာညီတို့နဲ့တွေ့လဲဥတ္တရာခဲခဲမဲမဲနောက်ပြောင်ပြီးတော့အဲ့လိုမျိုးပဲနေချင်တာလူနဲ့ပဲဖြစ်ဖြစ်ဥတ္တရာအဲ့လိုမျိုးပဲပြောဆိုဆက်ဆံပြီးတော့ရိုးလူတယောက်လိုပဲနေကျင်တာလေအဲ့တော့ကြောင့်မဥတ္တရာအမားများတယ်အဲ့လိုပေါ့တတိလက်လွတ်စလိုက်တာမျိုးတွေတတိလက်လွတ်ပြောလိုက်တာမျိုးတွေအဲ့ဒါလေးတွေကဘာရဲ့မဟုတ်ပင်မဲ့အမားလေးတွေဖြစ်လာတတ်တယ်ဆိုတော့ဘာလို့ဆိုတခါကျတော့လည်းပြန်ပြီးကိုကိုကိုတတိပေးရတာပေါ့နော်ဟိုလွတ်လွတ်လပ်လပ်နေကျင်တယ်လို့နေလို့မရဘူးဘာလို့လဲဆိုတော့တခြားလူတယောက်ကတခုခုပြောလိုက်တာပြဿနာမရှိပင်မဲ့ဥတ္တရာပြောလိုက်တာမျိုးကြတော့ပြဿနာတွေဖြစ်သွားတတ်တယ်လေဆိုတော့အော်အဲ့လိုအပိုင်းလေးတွေကအစနောက်ပိုင်းကျတော့ထိမ့်သိမ့်ရတာပေါ့နော်ကိုကိုလည်းသတိတော်ပေးရတယ်မစနဲ့မင်းမစနဲ့ဘသူ့အိုမမစနဲ့တော့ကောင်းကောင်းမွန်မွန်တည်တည်တတ်တတ်ပဲနေပြောပြမယ်လေဥတ္တရာလေလူတွေမြင်ချစ်ကိုချစ်တယ်စကိုစကျင်တယ်အဲ့ဒါပါတော့လေအဲ့ဒီဒါမကောင်းဥတ္တရာအတွက်ဆိုရင်ဒါမကောင်းတဲ့ဇယိုက်လိုပဲပြောရမှာပေါ့နော်အဲ့ဒါလေးကိုဥတ္တရာပြန်နိုင်အောင်တော့အတတ်နိုင်ဆုံးစူးစမ်းနေပါတယ်